တိုင်းကတော့ပြောတော့မပြောနေပါဘူး brother ဒါပေမဲ့ကျွန်တော်တို့ဒါပေမဲ့ကျွန်တော်တို့အကောင်းဆုံးတော့လက်မလျှော့ပဲနဲ့အကောင်းဆုံးထပ်ပြီးတော့စူးစမ်းနေဦးမှာပါကျွန်တော်တို့ဟိုပြန်လာမယ်ကျိုးတော့စူးစမ်းနေကြပါကျွန်တော်အကောင်လုံးကတော့ bro ဒီ game ကိုရှောင်းအောင်လို့စူးစမ်းပြီးစွန့်နေကြတာမဟုတ်နိုင်အောင်လို့ကျိုးတော့စူးစမ်းနေကြတာဒါပေမဲ့အချိန်နေသူ့ခါလေးမှာအချိန်နေရစူးစမ်းနေပြီမဲ့ကျွန်တော်ချိုးရနေမှာညှိယူရလေးပို့ပြီးတော့လေးလာနေရတဲ့အပိုင်းတွေရှိတယ်ဗျကျွန်တော်ကိုယ်တိုင်လည်းလိုအပ်ချက်တွေရှိသေးတယ်အတင်းကညီကိုတွေနေနေလဲဒီတက်ပို့ပြီးအများကြီးဖြည်းဖြည်းစူးစမ်းနေကြတယ်အချိန်မှာကျွန်တော်ဒီတက်အကောင်းဆုံးစူးစမ်းနေညီွားတဲ့ခါကျရင်တော့ကျွန်တော်ဖြည်းဖြည်းနဲ့အများကြီးပိုကောင်းလာပါဆိုတော့ကျွန်တော်တို့အချိန်နည်းနည်းတော့စောင့်ပေးရမယ်စောင့်အားလုံးလည်းဒါစောင့်ပေးနေတယ်စိတ်မရှိတော့ဘူးဆိုတာမှန်တော့မှန်တယ်ဆိုပေမဲ့ကျွန်တော်တို့စူးစမ်းနေကြတယ်ဒီတက်ပိုကောင်းတဲ့ချက်လက်တွေကိုတိတ်မကြခင်မှာကျွန်တော်တို့ဆက်ပါနိုင်ဖို့အတွက်ဒီတက်ပို့ပြီးလည်းထပ်ပြီးစူးစမ်းနေဦးမှာပါကျွန်တော်တင်ချာပုံစံတစ်ပုဒ်ဖြည့်ရှင်းတဲ့အခါမှာကျွန်တော်အဖြစ်ချက်ချင်းမထွက်သေးဘူးကျွန်တော်တင်ချာတွက်ဖြည့်ထွက်တဲ့ကျွန်တော်စိတ်ရှိတာနဲ့ဆောက်မှစောင့် Understood. ပုံစံနည်းနည်းခက်တော့စပေါ်မရတော့နည်းနည်းခက်